ောပြမယ်ဇလံလေးကတော့တရေ၆တဲ့စေယုံကြီးဆိုတဲ့ပရာလောကဇလံလေးတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာ။ပေါမိုင်းနေတဲ့ညတညမှာတော့ဥထင်တယောက်တနေကုန်တနေကန်းတစီမောင်းရင်းနဲ့အခုချိန်မှာတော့မိမိရဲ့အိမ်ကိုပြန်ရန်ဥတီပြီးတော့မောင်းနေလာခဲ့ပါတယ်။ဥထင်တယောက်အိမ်ကိုပြန်တဲ့လမ်းကိုလမ်းမကြီးတိုင်းမပြန်မင်းနဲ့လူသွားလူလာပြတ်တယ်။လမ်းဟောင်းတစ်ခုမှပြန်လာခဲ့ပါတယ်။အဲ့ဒီလမ်းဟောင်းမှာတော့လမ်းကူးလက်မှာစီယုံဟောင်းကြီးတစ်ခုရှိပါတယ်။နာမည်ကြီးပြီးတရေချောက်ကျင်းနဲ့စီယုံကြီးဆိုတာလေပတ်ဝန်းကျင်ကလူတွေအကုန်လုံးကောင်းကောင်းသိကြပါတယ်။ဥထင်လည်းအဲ့ဒီလမ်းကနေအမြဲဖြတ်ဖို့ခဲ့ပါတယ်။ဒါပေမဲ့ဒီညမှာတော့အဲ့ဒီလမ်းကဖြတ်ဖို့ဥထင်တယောက်ကြောက်ရွံ့မိနေပါတယ်။စီယုံဟောင်းသားကိုရောက်တဲ့အခါမှာတော့ဥထင်တယောက်စင်းရုံကိုလှမ်းကြည့်လိုက်တဲ့အခါစင်းရုံပေါ်မှာမိန်းကလေးတယောက်မိမိကိုယ်ကိုခုံချပြီးတေချောင်းကြံ့ရံရက်နေကြတာကိုဥထင်မြင်လိုက်ရပါတယ်။အဲ့ဒါနဲ့ဥထင်လည်းကားကိုဘရိတ်နင်းပြီးရက်လိုက်ပါတယ်။ကားရတာနဲ့တပြိုင်နက်ကားပေါ်မှာဆင်းပြီးလုံးနဲ့မိန်းကလေးဆိုပြီးပြောရင်းဆိုရင်းနဲ့စင်းရုံဝင်အတွင်းသို့ပြေးဝင်သွားခဲ့ပါတယ်။ဒါပေမဲ့လည်းဥထင်တားခဲ့တာကတော့အခေါင်နှောင်းသွားပါပြီ။မိန်းကလေးကတော့အဲ့ပေါ်မှာခုံချကအောက်ကူပင်ပြုတ်ကျသွားပါပြီ။ဥထင်ရဲ့ရှိတမန်လင်းပေါ်မှာညီမကောင်းအောင်တွေးများယူစီးပြီးတော့ပလက်ကြီးတင်းနေပါတော့တယ်။ဥထင်လည်းတင်းနေတဲ့မိန်းကလေးလောင်းကိုကြည့်ပြီးတော့မိမိကိုအမှုဘက်မှာဆူလာကြအောင်။အပြည့်ရန်နောက်သူချီလန်းဥတီလိုက်တဲ့အချိန်မှာတော့အနောက်ကနေလက်ဖြူလှန်နေတဲ့မျက်နှာထားနဲ့မျက်နှာကလည်းဖြူပန်းဖြူရောခေါင်းကလည်းတွေးရထွက်နေရဲ့မိန်းကလေးတယောက်ဥထင်ရဲ့နောက်မှာမတ်တက်ရက်နေပါတယ်။ဥထင်လည်းခုနပြုတ်ပြလာတဲ့မင်းကလေးညောင်လှမ်းကြည့်လိုက်တဲ့အခါမှာတော့အဲ့ဒီမင်းကလေးကရှိမနေတော့ပါဘူး။တဖြည်းဖြည်းနဲ့ဥထင်နောက်မှာမတ်တက်ရက်နေတဲ့တရေမားကတော့ဥထင်နောက်ကိုလက်ကြီးဆန်နှမ်းပြီးတော့တဖြည်းဖြည်းနဲ့ချင်းကက်လာခဲ့ပါတယ်။ဥထင်လည်းကြောက်လန့်တကြားနဲ့ခြေဦးတက်ရဆေးုံထဲကိုပြေးဝင်သွားခဲ့ပါတယ်။ဥထင်ဆေးုံထဲကိုရောက်သွားတဲ့အခါမှာတော့ဆေးုံတစ်ခုလုံးကမှောင်မှကြီးနေပါတယ်။ဘာစုဘာမှမမြင်ရပါဘူး။ခဏလောက်ကြာမှတော့စေုံတစ်ခုလုံးကရုတ်တရက်နဲ့မလင်းသွားပါလေ။ဥထင်လည်းရုတ်တရက်စေုံတစ်ခုလုံးမလင်းသွားတော့စိတ်ထဲမှာကြောက်ရွံ့မှုပါပါလေ။မိရဲ့လင်းအောင်ကြောင့်စေုံတစ်ခုလုံးကိုလည်းအတိုင်းသားမြင်ရပါလေ။အဒီခါမှာတော့ဥထင်တယောက်တော်တော်ကိုအံ့ဩသွားမိပါလေ။တချို့နေရာတွေကသွေးတွေပြင်းကျနေပြီးတချို့နေရာမှာလည်းဓာတ်ချစ်ရာတွေကိုတွေ့ရပါလေ။ပြီးတော့လူရိုးကုန်တွေကိုလည်းတွေ့ရရပါလေ။အဒီချိန်မှာပဲအပေါ်တက်ကနေပြီးတော့အတန်တခုကိုဥထင်တယောက်ကောင်းကောင်းကြီးကြားလိုက်ရပါတယ်။အဲ့ဒါနဲ့ဥထင်လည်းအပေါ်တက်ကိုခြေဖောက်ဖောက်နီးပြီးတက်လာခဲ့ပါတယ်။ဥထင်ရဲ့ခြေလှမ်းတွေကနှိကွေးပြင်မဲ့လဲဆေးရုံတစ်ခုလုံးကတိတ်ဆိတ်နေရကြောင်းမိမိရဲ့ခြေတံမှာပဲ့တင်တယ်လို့ပဲဖြစ်နေပါတယ်။ဒီလိုနဲ့ဥထင်တယောက်ဒုတိယတက်ကိုရောက်သွားခဲ့ပါတယ်။ဒုတိယတက်ကိုရောက်သွားတဲ့အခါမှာတော့အတန်ကတတိယထက်ကထွက်ပေါ်လာမယ်ဥထင်တိလိုက်ပါတယ်ဒါကြောင့်နောက်တစ်ထက်ကိုဥထင်ဆက်တိုက်ခဲ့ပါတယ်တတိယထက်ရောက်တဲ့ခါမှာတော့ပဝင်းကျင်ကိုဥထင်ခဲခဲကြည့်လိုက်တဲ့ခါမှာတော့ညာဘက်ချမ်းခန်းတနေရာမှာအတန်မြင်နေပါတယ်ဥထင်လည်းအခန်းနားကိုချင်းကပ်သွားပြီးတကားကိုတာလေးဖွင့်ကြည့်လိုက်တဲ့ခါမှာတော့ဥထင်တယောက်အံ့ဩသွားမိပါတယ်သူမြင်လိုက်ရတာကဆရာဝန်တယောက်ကလူနာတယောက်ကိုဓာခင်ရဲရဲဆက်ဆက်ခုတ်တင်နေရဖြစ်ပါတယ်ဥထင်လည်းအဲ့ဒီမြင်ဝင်ကိုအံ့ဩစွာနဲ့ပဲကြောင်ပြီးတော့ကြည့်နေမိပါတယ်။ဆရာဝန်ကလည်းဓာချက်တွေကိုရက်ပြီးတော့တကားပေါက်ကိုလှည့်ကြည့်လိုက်တဲ့အခါမှာတော့ဥထင်ကိုမြင်သွားခဲ့ပါတယ်။ဥထင်လည်းလက်ပြက်လာပြီးအဲ့ဒီနေရာကနေထွက်ပြေးဖို့အတွက်လေကားအတိုင်းပြေးဆင်းလာခဲ့ပါတယ်။ဥထင်လည်းကြောက်လန့်တရားပြေးဆင်းလာတာကြောင့်လေကားမှာချေချော်သွားပြီးတော့အောက်ကိုပြုတ်ကျသွားပါတယ်။အောက်ထက်ကိုလင်းကျသွားတဲ့အခါမှာတော့တမန်တလင်းနဲ့ခေါင်းထဲဆောင်းပြီးအဲ့ဒီညမှာပဲပွဲချင်းပြီးအသက်ထွက်သွားခဲ့ပါတယ်ဒီလိုနဲ့ဥထင်သေးပြီးနှစ်နှင်းငယ်ကြာမှတော့အဲ့ဒီစင်းရုံဟောင်းကိုလူငယ်သုံးဦးကဝင်ရောက်လာခဲ့ပါတယ်သူတို့ဝင်လာတဲ့အချိန်ကတော့ည7:00နာရီလောက်ရှိနေပါပြီလာပြညမို့ပဝင်းကျင်ကမှောင်နေပေမဲ့လည်းလာလေးအောင်ကြောင်းတဦးတဦးအနှင်းငယ်တော့မြင်နေရပါတယ်စင်းရုံကြီးကဟောင်းလုံးနေနေဖြစ်တာကြောင့်နေချင်းတော့တူးတဲ့မူရဲကြပါဘူး။ဒါပေမဲ့ဒီလူသုံးကတော့မယူးမကန်နဲ့တရေတွေ့ချင်လို့ဆိုပြီးကင်မရာကိုစီကန်ပြီးတော့ဝင်လာခဲ့ပါတယ်။ဒ
လုံးနဲ့သူတို့လည်းစေယုံကြီးမှာကင်မရာတွေနဲ့လိုက်ရိုက်ကြပါတယ်သူတို့စေယုံကြီးကိုအပြင်းအားနဲ့ရိုက်လိုက်တဲ့အချိန်မှာတော့စေယုံဘောမှာအရေးမဲကြီးလူလူနဲ့မင်းကြီးတယောက်ရက်နေရာကိုကင်မရာကိုရိုက်လိုက်တဲ့ကိုလာထီးတယောက်အတိမထားမိလိုက်ပါဘူးဒီလိုနဲ့သူတို့သုံးဦးလည်းစေယုံနေကိုဝင်လာခဲ့ပါတယ်သူတို့သုံးဦးတည်းဟာကြော်ကြော်ဆိုတဲ့လူကတော့အလုံးပင်ကြောက်လန့်နေပါတယ်တရေကိုတွေးကြည့်လို့တော့ဝင်ရတယ်သူခင်များတော့စိုးရိမ်နေစိတ်ကရှိနေပါတယ်အဒီခါမှာတော့ကျန်တဲ့နှစ်ယောက်ကမကြောက်စမ်းပါနဲ့ကြော်ကြော်ရငါတို့ကထူးဆန်းတဲ့ရိုက်ကွင်းတွေရရင်ငါတို့နာမည်ကြီးပြီပြီးတော့ဝင်ငွေတွေလည်းရမှာတညာပဲရင်းလိုက်စမ်းပါဆိုပြီးတော့အာပိစကပြောလိုက်ပါတယ်သူတို့စိုးရိမ်နေဝင်လိုက်တဲ့ခါမှာတော့အပေါ်ဘက်ကနေအတန်တစ်ခုကိုကြားလိုက်ရပါတယ်အဲ့ဒါကြောင့်သူတို့သုံးဦးလည်းကမန်းကတဲ့နဲ့အပေါ်ထက်ကိုပြေးသွက်သွားခဲ့ပါတယ်အတန်ကြားရကိုပြေးသွားတဲ့ခါမှာတော့ကြော်ကြော်တယောက်ကလေကားတစ်မှာခြေခေါက်သွားပြီးအဲ့ဒီနေရာမှာပဲပြစ်လဲကြသွားပါတယ်။ကျန်တဲ့ယောက်ကတော့အပေါ်ထက်ထိဆက်လက်ပြစ်တက်ခဲ့ပါတယ်။သူတို့ရဲ့စိတ်ထဲမှာတော့ဒဇုံတစ်ခုမြန်ထူဆန်းမလားဆိုပြီးအတင်းတဲတဲ့သွားခြင်းဖြစ်ပါတယ်။လေကြသွားတဲ့တငယ်ချင်းတို့တော့ထူဖို့အတွက်တတိမရကြပါဘူး။သူတို့သုံးယောက်စေယုံထဲမှာရိုက်ကူးကြီးလုံးနေတဲ့အချိန်မှာတော့စေယုံရဲ့ပြင်မှာငတောင်းဆိုတဲ့အရသမားတစ်ယောက်ကဖြစ်သွားပါတယ်။စေယုံရှိကိုရောက်တဲ့အခါမှာတော့ရသမားငတောင်းလေးဒါတရေချောက်တဲ့စေယုံကြီးလားငါမကြောက်ဘူးငါသွားပြမယ်ဆိုပြီးတော့ကျုံးဝါကပစိုးကိုကဒိုင်းလွယ်ပြီးစေယုံလွယ်ကိုတယောက်တည်းဝင်လာခဲ့ပါတယ်မိုးကလည်းတဖွဲဖွဲနဲ့ကြာနေပြီးမိုးချိန်တန်နေရလဲကြေလောင်လွန်းလာပါတယ်အပေါ်တက်ကိုတက်သွားတဲ့တငယ်ချင်းယောက်ကတော့အပေါ်တက်မှာရက်ကူးကြီးအတွက်ပြင်ဆင်နေကြပါတယ်သူရင်ကတော့လိုက်လွင်ရင်းနဲ့သူတို့ဖြစ်ဖြစ်နေတဲ့အကြောင်းအရာတွေကိုကျင်ညာနေပါတယ်လာထီးကတော့သူရင်ကိုဗီဒီယိုရိုက်ပေးနေပါလေ။လာတီတယောက်သူရင်းကိုဗီဒီယိုရိုက်ရင်းနဲ့အန်ဩဇာတစ်ခုကိုတွေ့လိုက်ရပါတော့။အဲဒါကြောင့်သူရင်းကိုတယောက်မင်းနောက်မှာလို့လှမ်း၍ပြောလိုက်ပါလေ။သူရင်းလည်းတစ်ချက်အနောက်ကိုလှည့်ကြည့်လိုက်ပါလေ။ဒါပေမဲ့ဘာမှတော့မတွေ့လိုက်ရပါဘူး။လာတီတယောက်ကင်မရာထဲမှာတွေ့လိုက်ရတာကတော့တရမတယောက်ကသူရင်းရဲ့နောက်ကနေတဖြည်းဖြည်းနဲ့လမ်းလျှောက်လာရင်းအနားကိုရောက်တော့သူရင်းကိုဖတ်ထားတာကိုတွေ့ရပါလေ။တရမရဲ့မျက်နှာကလည်းဆုပ်ပြတ်တက်နေပြီးခေါင်းကလည်းတွေးနေတယ်ပီကျံပြီးနေပါတယ်အဲ့ဒီမြင်ဝင်းကတော့လာထီးတယောက်ကင်မရာတင်းမှာအတိုင်းအတာမြင်လိုက်ရပါတယ်လာထီးလည်းဘာမှပြောနိုင်တော့ပဲနဲ့ကြောက်လန့်ပြီးကင်မရာကိုပြစ်ချလိုက်ပြီးတော့အောက်တက်ကိုဆင်းပြေးလာခဲ့ပါတယ်လေကားတင်းမှာလဲနေတဲ့ကြော်ကြော်လေးမိမိကန်ဆောင်ထားတဲ့ဓာမီပြုတ်ကျသွားတာကြောင့်လိုက်ရိတ်ရှာနေပါတယ်တငယ်ချင်းတွေရှိရာအပေါ်တက်ကိုလည်းမတက်ရဲတာကြောင့်အပြင်မှာပဲစောင့်နေတော့မှဆိုပြီးအပေါ်ဝါကိုထွက်လာခဲ့ပါတယ်။ထွက်ပေါက်တကားနားမှာတော့မဲမဲကြီးတခုဟာရက်ဆောင်နေရုံကြော်ကြော်တယောက်တူးလိုက်ရပါတယ်။လက်ထဲမှာလည်းဝတားခုတားကြီးကိုကန်ဆောင်ထားပါတယ်။ကြော်ကြော်တယောက်ကြောက်လန့်ပြီးတော့အခန်းတနေရာကိုချက်ချင်းဝင်ပြေးသွားခဲ့ပါတယ်။တကယ်ကတော့ဆေးရုံဘက်ကိုဥတီလာတဲ့ရဲသမားပဲဖြစ်ပါတယ်။ကြော်ကြော်လည်းကြောက်လန့်ပြီးတော့ရဲသမားကင်ထားတဲ့ပလင်းကိုဓားဆူပြီးတော့ထင်မှတ်မိနေခြင်းဖြစ်ပါတယ်။အဲ့ဒီအချိန်မှာတော့အပေါ်ထက်ကနေကြောက်လန့်တကြားနဲ့ပြင်းစင်လာတဲ့လှာထီးလဲစေယုံဝါမှာရဲသမားနဲ့ထိတ်တိတ်ဆိုမှုတော့ပါလေ။မောင်နေရာကြောင့်ဒီသူမိမာမှလည်းမသိရပါဘူး။ရဲသမားလဲအရှိရနေအရေးမေးကြီးကိုမြင်လိုက်ရတာကြောင့်သူကန်ဆောင်ထားတဲ့ပလင်းနဲ့ခေါင်းကိုရိုက်ချလိုက်ပါလေ။အဲ့ဒီခါမှာတော့လှာထီးလဲတမန်လင်းပုံကိုပြစ်လဲကြသွားခဲ့ပါလေ။လှာထီးပြစ်လဲသွားတဲ့နေရာမှာတော့ကန်ကောင်းစွာပဲကကြီးတစ်လက်ကိုတွေ့ရကြောင်းအလင်းမြန်ကောက်ကန်ပြီးရဲသမားကိုပြင်းပြင်းထန်ထန်ကကြီးနဲ့ထိုးလိုက်ပါလေကကြီးနဲ့ထိုးတဲ့ဒဏ်ရာတွေကြောင့်ရဲသမားလေးအဲ့ဒီနေရာမှာပဲအသက်ပင်ဆုံးရှုံးသွားရပါတယ်အခန်းထဲဝင်ပုန်းနေတဲ့ကြော်ကြော်တယောက်ကတော့မိမိရဲ့အပေါ်ကရဲတံကိုကြားလိုက်ရတဲ့အခါမောကြည့်လိုက်တဲ့အချိန်မှာတော့ခေါင်းပြက်ကြီးကိုတွေ့ရပါတယ်အဲ့ဒါကြောင့်ကြော်ကြော်လည်းအခန်းထဲမှာချက်ချင်းပြေးထွက်လာပြီးတော့ကကြီးကရင်ဖြည်းဖြည်းချင်းလျှောက်လာတယ်သူ့ရဲ့တငယ်ချင်းလှာထီးနဲ့ဝင်တိုက်ပြီးပါတယ်နှစ်ယောက်စလုံးကလည်းနောက်ကိုပြလဲကြသွားခဲ့ပါတယ်အောင်မဲနေရာရောက်တငယ်ချင်းချင်းချင်းလဲမမှတ်မိကြပါဘူးကြော်ကြော်ကလည်းဘေးမှရှိတဲ့တိတ်သားချောင်းကိုကောက်ကင်ထားပါတယ်လာထီးကလည်းတကြီးကိုတင်ကျွတ်စာနဲ့ဆုပ်ကင်ထားပါတယ်နှစ်ယောက်လုံးကတော့အတန်ကြားတဲ့နေရာကိုရိုက်ဖို့အစဉ်သင်းဖြစ်နေကြပါတယ်အဲ့ဒီချိန်မှာပဲလာထီးရဲ့အိတ်ကထဲကလက်ကင်ဖုံးကပြုတ်ကျသွားပါတယ်ကြော်ကြော်လည်းလက်ကင်ဖုံးပြုတ်ကျတဲ့ကိုကြားလိုက်တာနဲ့အတန်ရှိရာကိုအားကုန်ရိုက်ချလိုက်ပါတယ်လက်ကင်ဖုံးကုန်းကောက်လိုက်တဲ့လာထီးရဲ့ခေါင်းကိုကြော်ကြော်ရဲ့ရိုက်ချက်ကတက်တက်ကြီးကိုထိမှန်သွားခဲ့ပါတယ်။ကြော်ကြော်လည်းကြောက်လန့်ကြားနေလှာထီးပြတ်မထားခင်မှာဇက်တိုက်ကိုရိုက်လိုက်ပါတယ်။
လာဒီလေကြောကြောရဲ့ရိုက်ချက်တွေကြောင့်အတန်အမြင်မထွက်နိုင်မင်းနေအဲ့ဒီနေရာမှာပဲတည်သွားခဲ့ရပြန်ပါလေကြောကြောလေတကားပေါက်ဝက်ကိုလှမ်းကြည့်လိုက်တဲ့ခါမှာတော့လက်စမတယောက်ကလူသက်သားကြီးကိုကင်ပြီးတစ်ဖက်မှာတော့စီရိုအကြီးကိုကင်ကသူ့ရဲ့ဘက်ကိုဖြင်းညင်းလာလျှောက်လာခဲ့ပါလေလက်စမတကူလုံးကလည်းတွေးရင်နဲ့ပြေးချင်နေပါလေမျက်ဖြူကလည်းလန်းနေပါလေကြောကြောလေမလာနဲ့မလာနဲ့လို့ထိုင်လန့်ကြနဲ့အော်ဟစ်နေမိပါလေကြောက်လန့်နေတာကြောင့်နှလုံးကုန်ရပြီးနှလုံးဖောက်ပြီးတော့တေဝါခဲ့ပါလေသူတို့တွေအဲ့လိုဖြစ်နေတဲ့အချိန်မှာတော့အဖော်ထဲမှာရှိတဲ့သူတွေကတော့လှတိပစ်ချဝါနဲ့ကင်မရာကိုကောက်ကင်ပြီးဒီကောင်ဘာလို့ဖျက်ပြေးသွားလာလဲမသိဘူးဆိုပြီးသူ့ရဲ့ထင်မြင်ရတာပြောနေပါလေအဲ့ဒီအချိန်မှာပဲသူ့ရဲ့ပုံထက်ကနေအတန်ကိုသူကြားလိုက်ရပါလေအဲ့ဒါကြောင့်သူလည်းချက်ချင်းပြည့်တတ်သွားမိပါလေဒါပေမဲ့အပေါ်ဆုံးထက်ကိုရောက်တဲ့ခါမှာတော့ဘယ်ရာကိုမှလည်းသူဝင်တရားမမြင်လိုက်ရပါဘူးအပေါ်ထက်ကိုရောက်သွားတဲ့ခါသူဝင်လည်းကင်မရာကိုဖွင့်ကြည့်လိုက်တဲ့ခါမှာတော့ကြောက်လန့်သွားမိပါတယ်ခုနကသူ့ရဲ့နောက်မှာတရေမားကရှိနေပြီးတော့သူ့ကိုတိုက်ဖက်ထားတာကိုကင်မရာမှတ်တမ်းထဲမှာကောင်းကောင်းကြီးတွေ့လိုက်ရပါတယ်အဲ့ဒီချိန်မှာပဲသူ့ရဲ့ရှိကနေပြီးတော့မဲမဲရဲ့ကြီးကဖြစ်သွားပါတယ်သူဝင်လှမ်းကြည့်လိုက်တဲ့ခါမှာတော့ဘာမှမတွေ့ရပါဘူးနောက်ကိုပြန်လှမ်းကြည့်လိုက်တဲ့ခါမှာတော့သူ့ရဲ့နောက်မှာဂါဝင်နဲ့တေယမတယောက်ကမတက်ရက်နေပါလေအဖြစ်ဖြစ်နေလေသူ့ရင်းရှိကိုတုတ်ကက်ယူလာပါလေသူ့ရင်းလဲရှေ့မတိုးလာနဲ့လို့ပြောရင်းနဲ့နောက်ကိုတလန်းချင်းဆုတ်သွားမိပါလေတေယမကလည်းအဖြစ်ဖြစ်နေသူ့ရဲ့ရှေ့ကိုတိုးဝင်လာပါလေသူ့ရင်းလဲကြောက်တဲ့ကြားနဲ့နောက်ကိုဆုတ်လာတဲ့ခါမှာတော့စရွတ်ပုံကနေပြုတ်ကြပြီးအောက်ရောက်တဲ့ခါမှာတော့တမန်လင်းနဲ့ခေါင်းနဲ့ထိမှန်ပြီးပွဲချင်းပြီးပဲဆုံမသွားခဲ့ရပါလေခန္ဓာကိုယ်ကလည်းတွေ့ရတဲ့ဟောင်းထွက်လာခဲ့ပါတယ်။နောက်ဆုံးမှာတော့မယူရဲ့ဆန်ဆန်နဲ့ထူးဆန်းတာတွေကိုတွေ့ကျင်နေဆိုပြီးဝင်လာခဲ့တဲ့တငင်ချင်း၃ယောက်ကတော့မရှုမလှပဲတီးပွဲဝင်ခဲ့ရပါတော့